ကလေးများ adjective clause နားလည်သွားရင်ဆရာတို့ adverb clause ဆက်ကြအောင် adverb clause ကိုဆက်ဖို့အတွက် adverb phrase ကိုပြန်ဆွေးနွေးအောင် adverb phrase ကနေရာတိကျရှိလားရှိမှာမရှိဘူးဒါမှ adverb phrase ဘယ်နှခုရှိလဲ 5 ခုရှိတယ်ဘာကြီးလဲ DMD ROP ဟုတ်ပြီအဲ့ဒီမှာ DMD ROP မှာဆရာတို့အဲ့ဒီ 5 ခုကိုဆရာတို့ clause နဲ့ဆွဲယူလိုက်မှာဒါမှ direction တော့မပါတော့ဘူး r နဲ့ b နဲ့ဟာ reason နဲ့ purpose ကတသက်စီဖြစ်မယ်နောက်ထပ် 4 ခုပေါင်းလိုက်မယ် CCCQ အဲ့တော့အပေါ်က 5 ခုအောက်က 4 ခုပေါင်းလိုက်တယ်ဆိုရင် adjective ဆိုတော့ adverb clause ဆရာတို့ 6 မျိုးရှိပါတယ် adverb clause 6 မျိုးကဘာတွေလဲဆိုရင် MPD RB CCCQ ပါအဲ့တော့အပေါ်ထားအောင်တော့ခလေးများနားလည်ပြီးဖြစ်တဲ့အတွက်ဆရာအောက်တန်းလေးပြောပြမယ်ဟဲ့ဒီ primacy က conditional clause ပါအခြေအနေပြေးဝတ်ကြလို့ခေါ်ပါတယ်မိုးတိမ်တို့အပြင်သွားကြမယ်အဲ့တော့မိုးတိမ်အပြင်သွားမယ်ဆိုတော့အပြင်သွားတာ motive ပေါ့ motive ပါတယ် if the rain stops we will go up အဲ့တော့ if နဲ့စပါတယ်ကျွန်တော်တို့ခုက comparison clause ပါနှိုင်းရှင်တာပါ အဲ့တော့ နှိုင်းရှင်တယ် ဆိုတာ तू က dollar တင် short တင် तू က ပို့ ရရှိတယ် तू က ပို့ ဆက်တော်တယ် तू က ပို့ပြီးတော့ပတ်စံချမ်းသာရုပ်ချောတယ် စပါးနှိုင်းရှင်တာ ဟဲ့ နောက်တစ်ခု တတိယစီက contrast ခေါ်တယ် ဆန့်ကျင်ဘက်ကိုပြောတာပါ CNSTRCD contrast contrast ဆန့်ကျင်ဘက်က तू က ဆင်းရဲပြီမဲ့ယူသားပါတယ်ဆရာ အဲ့လိုဗိမဲ့လို့ပြောတာ even သူတို့ နဲ့ကြီးတယ် အဲ့ဒါကိုဆရာ contrast ခေါ်တယ် နောက်ဆုံး Q က qualification ခေါ်ပါတယ် အရေးချင်းပါ အဲ့တော့ရေးချင်းဆိုတော့ရုပ်ချောတာလည်းရေးချင်းပတ်စံချမ်းသာလည်းရေးချင်းစတော်တာလည်းရေးချင်းအဲ့ဒါလေးဖော်ပြကျင်တဲ့အခါမှာဆရာတို့ဒီမှာ အဲ့တော့ below ထားတာရပါတယ်အဲ့တော့ဒါဆိုရင်ဆရာ adverb clause ကိုပြဖို့အတွက်နေရာအတိအကျပြောစရာလိုလားမလိုတော့ဘူးနေရာနဲ့ပြောစရာမလိုတော့ဆရာဒီတိုင်းလက်တန်းပြောလိုက်မယ်ခလေးများနားထောင်ပါအဲ့တော့မှနားထောင်ရင်လည်းတခါလည်းနားလည်ပါမယ်ကဲဒါဆိုရင်မင်းနားနေဆရာဆက်ပြောမယ်မင်းနားအမှုရာပြောတာပါအဲ့တော့ she did assign ဆက်မှာ eight assign ဆက်ဒီပါလေအဲ့တော့ဘယ်လိုပဲထားတာရပါတယ်အဲ့တော့ဒါဆိုရင်ဆရာ adverb clause ကိုပြဖို့အတွက်နေရာအတိအကျပြောစရာလိုလားမလိုတော့ဘူးနေရာနဲ့ပြောစရာမလိုတော့ဆရာဒီတိုင်းလက်တန်းပြောလိုက်မယ်ခလေးများနားထောင်ပါအဲ့တော့မှနားထောင်ရင်လည်းတခါလည်းနားလည်ပါမယ်ကဲဒါဆိုရင်မင်းနားနေဆရာဆက်ပြောမယ်မင်းနားအမှုရာပြောတာပါအဲ့တော့ she did assign ဆက်မှာ eight assign ဆက်ဒီပါလေအဲ့တော့ဘယ်လိုပဲထားတာရပါတယ်အဲ့တော့ဒါဆိုရင် ကျွန်တော် တခင်ကျင်နဲ့ ကျွန်တော်နဲ့ဒီကြောင်းမှာတွေ့ကိုချင်းလာတာဆရာသူလာတော့ကျွန်တော်တို့ကြောင်းဆင်းသွားပြီ when he came here we finish our class အဲ့တော့ when he came here လေး အချင်းပြဖို့မလားဗျာအဲ့ဒါဆိုလို့ရှင်ဒါဒီ adverb clause ပါ when he came here အဲ့ဒါကိုနောက်ပို့လိုက်ရတယ် we finish our class when he came here အတူတူပါပဲဘယ်လိုပဲထားတာပါကဲဒါဆိုလို့ရှင် time ပြီးသွားပြီနောက်တစ်ခုက reason ဒီနေ့ဆရာကြီးတာမောင်လာမတွေ့ဘူးကွာဆရာတန်းထဲမှာဆရာအဲ့တော့မင်းကဆရာပြောပြတယ်မောင်လာ does not come to read မောင်လာမလာဘူးဆရာကြီးဒါဆိုဆရာ reason လေးပြန်သာမှာဘာဖြစ်လို့မလာလဲ because he is a သူဖြားသောကြောင့်မလာဘူးဆရာကြီးအဲ့တော့ because the reason မပေါ့လား ဟုတ်တယ် because we is the အဲ့တော့ reason ဖြစ်တဲ့အတွက်အဲ့ဒါ adverb clause မှာပါပါတယ် because he is a maula fails in the examination maula ဆာမွေးကြတယ်ဆရာအဘာကြောင့်ကြတာဒီကောင်လေး because he is lazy ပြင်တာဟုတ်ဆရာအဲ့တော့ပြင်းသောကြောင့်ဆိုတာဒါ reason မဟုတ်လားဗျာကဲဒါဆိုရင် reason ပြီးသွားနောက်တစ်ခုက purpose purpose ဆိုရွေးချက်ကိုပြတာရွေးချက်ကိုပြမယ်စကားသက်ဒီသို့သက်ဖြစ်နေပါတယ်တော့နှလုံးဖြစ်နေသို့ သက် အဲ့တော့သို့သက်ကိုမင်းတို့ကျောင်းမှာဒိဗယ်ဘယ်လိုကောက်ခဲ့ကြလဲဇေယံလို့ကောက်ပါတယ်အဲ့တော့ maula tries hard maula ဒီစကြိုးစားသည် ဒါဆိုသူ့မှာရွေချက်ရှိရမယ်ဆိုတဲ့ဟီပတ်ဝစ်ဒက်ဒစ်စတင်ရှင်ဂုံနုနဲ့အောင်စီရန်သူကြိုးစားသည်အဲ့တော့ဆိုတဲ့ကိုဘယ်လိုဒိဗယ်ကောက်လဲဇေယံလို့ကောက်မယ်ကဲနောက်တစ်ခုကဟာဒီပရမအစီကိုဆရာတို့ကျွန်းနေအောင်ဟာဒီကွန်ဒီရှင်နယ်ကလောမလားအချိန်လေးပြည့်ဝကြကျွန်တော်စာမွေးအောင်ရင်အဖေကစပင်းဝယ်ပေးမယ်တဲ့အဲ့တော့အဖေစပင်းဝယ်ပေးတော့ဘယ်ဝမ်းမှုတည်လဲစာမွေးအောင်နေဆ
if I pass examination the connection and glomola ya get us if are glow no era da solution ya bi now to ko ha comparison glow comparison so ha nine shena to tu ko de do bo yet shi de she is taller than her brother tu ko de bo ya yet do de she is shorter than her brother tu ko ne tu ne yet do de be she is as tall as her brother tu a po song sa do de she is more clever than her friends ai lu nine shena house ya ro ha comparison glow ko de ara edward glow de ma be pa ba de ke now to ko ba le contrast sa nyame ko byo me maula try hard maula ba lo le choose de choose de sa mwa ba pya me ออมเนี่ย ตุ๊ก เนี่ย จ้าตัวชาเลยเด้เพราะฉะนั้นลูกตองเพียดา 2 รอบไปออมเลยสรอกจานเนี่ยลูกนี่กูจ้ามาบ่ตูแลป่าวาดาบ่เออตุ๊กเนี่ยจ้าตัวญาเลย he tries hard he fail in the examination เออ even though รู้รู้เนี่ยยีเลยเออบ่ก็เลย contrast ตัวขอบาเลยแกรอบตะคูก็เซลล์ qualification qualification อยีเชิงพอเปียดาคํามาสักกะเสร็จที่ซูเน่แต่เนี่ยเป็นဖြစ်ပါတယ်เออปาปาสรอซูเน่แต่กูปูทาပြီးတော့ qualification มาซูเน่แต่กู ควา ပြီးရေးပါတယ် ไอ้อเลกองมา adjective ตะหมู่ advanced เนี่ยเสียรู้တွင်းပြီးတော့อาสาตะมีเยลุยาပါတယ်အတိပဲကောက်တဲ့ခါမှာလောက်အောင်ကိုလို့ကောက်ပါတယ်။ကြည့်ဒါဆိုလို့ရှင်ဒါလေးကိုလေ့ကျင့်အောင်
အဲ့တော့အရေးချင်းဆိုတော့ပြောရတယ်ရုပ်ချောတာအရေးချင်းစာတော်တာအရေးချင်းပတ်စံချမ်းသာအရေးချင်းပေါ့ကဲရုပ်ချောတာလေးပြောကြည့်အောင်ကျမညီမလေးတိတ်ချောတာဆရာကြီးချောလဲဆိုတော့ beautiful မလားအဲ့တော့ဆိုးနေတဲ့ကြမှာဘာထည့်ရမလဲ beautiful ထည့်မယ်ကဲဘလောက်ချောလဲကွာရုပ်ရှင်မင်းမင်းဖြစ်လောက်အောင်ကိုချောတယ်အဲ့ဒါလောက်အောင်ကိုဆိုတာအဲ့ဒါ Edward Clow ရုပ်ရှင်မင်းဖြစ်လောက်အောင်ကိုချောတယ်အဲ့တော့ my younger brother my younger sister is so beautiful that she can be an actress ကဲ claim ရတစ်ခေါက်လောက်ယူကြည့်ပါအောင် my younger sister is so beautiful that she can be an actress ဟုတ်ပြီဒါဆိုရင် clever ကျမမောင်လေးသိစားတော်တာစားတော်တာလည်းအရေးချင်းပဲဘလောက်တော်လဲမင်းမောင်လေးကသူ့အကြောင်းကြီးကစုချက်လောင်တော်တာဆရာကျောင်းကြီးက headmaster စုချက်တာက rewards အဲဆိုရင်စိုးနေတဲ့ကြမှာဗားထဲမလဲ clever ထဲအဲ့တော့ my younger brother is my younger brother so clever that his headmaster rewards him ဟုတ်ပြီအဲ့လိုပြောရမယ်အဲ့ဒါဆိုရင်သူ့အကြောင်းကြီးကစုချက်လောက်အောင်ကိုတော်တယ်လောက်အောင်ကိုကဲနောက်တစ်ခုကျွန်တော်ဦးလေးကသိပတ်စံချမ်းသာတာဆရာကြီးပတ်စံချမ်းသာတာချမ်းသာတယ်ဆိုတော့ rich မလားအဲ့ဒါဆိုနေတဲ့ကြမှာဗာတယ်မလဲ rich တယ်မလဲဘယ်လောက်ချမ်းသာလဲ helicopter ဝင်နေအောင်ချမ်းသာတာဆရာကပြောပါ my uncle is so rich that he can buy the helicopter ဒါဆိုရင်အကြီးတွေနဲ့ရေးရသလို Edward ကိုရေးလို့မရောက်လားဗျာကဲ Edward ကလေးနဲ့လည်းကလေးများရေးကြည့်ပါဦးကျမမောင်လေးကသိစာကြိုးစားတာဆရာကြီးစာကြိုးစားတာ work hard work ကဘာပါ hard က Edward ပါအဲ့တော့ဆိုနေတဲ့ကြမှာဗာတယ်မလဲ hard ကိုထည့်ပါမင်းမောင်လေးကဘယ်လောက်ကြိုးစားလဲဂုံတို့၄ခုရလောက်အောင်ကိုကြိုးစားတာဆရာကြီး my younger brother works so hard that he gets a food decision แกเปลี่ยนไปป่ะมินูยีจิอ๋องจม้าหมองลีดิกုံลูก4ขวบอยากจูซาจูซาบาดิ My younger brother works so hard that he gets full distinction แกราซโลชินอะกูเสีย Edward Glow โซนิดาปีซ้อมดิ Edward Glow บะนะกูชิเล6ขวบชิเลบายเล MBG RB CCCG M กะแมงกะปิยะชิยะอากะนอกปิยะปรมัสสิยะดุติยะสิยะตติยะสิยะนอกซอกิวะพอบีตุมาตุ้มมาเนี่ยได้จักษีล่ะใช่ป่ะโหสาจ้องไอ้เทซ้องอะไรนอกสุดตื่นต่อโหลท้าเนี่ยบาดเลยดาซินเสียกูเอ็ดเวิร์ดกลอซื้อนี่ล่ะพี่ส่งมาพี่